အားလုံးပဲမင်္ဂလာပါဆရာတာဒီရဲ့ကိုတွေ့မဖဲဝါဆိုတဲ့စာအုပ်ကလေးတက်ကကိုသိဉ္ဇိုင်းကိုဝေဆိုတဲ့ဝတ္ထုတော်ကလေးပဲဖြစ်ပါလေခင်ဗျာလွတ်ပြီးဂရီဒီတဲ့လူဗျာကျုပ်ဆရာကြီးဆိုင်းနှုံဖာကိုပြောတာပါကျုပ်ရအောင်ယူပြီးတဲ့တစ္ဆုံမင်းကိုပုပ်ပါယုံကြောင်းပါပဲတောင်ဝင်းလှုပ်တယ်ဆေးတောင်ဝင်းသုံးချောင်းထွက်တယ်ဗျတင်းရွက်တင်းမြစ်တွေကိုတော့အချောင်လန်းအမုံထောင်းပြီးဆေးတောင်တွေလှုပ်တယ်ဆေးတောင်ဝင်းတို့ကိုဘဘူးဆရာနဲ့ငကားကောင်းလက်ကင်နေထူးတယ်ဗျပြီးတော့မှပေါ်လစ်တင်တယ်ငကားကောင်းကိုတော့ရွှေပိန်းချတာဗျတစ္ဆုံဆိုတော့တော်တော်ကိုထူတဲ့တင်းသားပဲဗျအားလုံးလှုပ်ကင်ပြီးတော့ဆရာတော်ကိုတစ္ဆုံဆေးတော်တောင်နဲ့ငကားတောင်ဝင်းတစ်ချောင်းလှူတယ်ကျုပ်ကတော့တစ္ဆုံဆေးတော်တောင်နဲ့မြက်ကွင်းဆေးတောင်ပေးတယ်ဖြည့်စည်းဥပါပေးတယ်ဗျတီလာသမားကြီးရှိသလောက်ဂရီလည်းအင်မတန်တီတဲ့ဆရာကြီးပါပဲဗျဆရာကြီးဆိုင်တော်ဖပြန်သွားပြီတနှစ်လောက်ရှိတော့ဗန်မွေးကုန်းကိုလူတယောက်ရောက်လာတယ်ဗျဒီလူကကဝေဆိုပဲကြုံလည်းမသိပါဘူးဗျတရက်ကြုံစီကိုဗန်မွေးကုန်းကကြောက်နေဆိုတဲ့ကောင်ရောက်လာပြီးပြောလို့သိတာဗျဟာဟိကောင်ကြောက်နေဘယ်လာတာတော့ကိုတာတီစီကိုပဲလာတာပါဗျကိစ္စနည်းနည်းရှိလို့ဗျအေးလာလေကွာကျုပ်ထိုင်နေတဲ့မကြီးမင်းအောင်ကကွင့်ပြင်ပေါ်ကိုခေါ်လိုက်တယ်။ဟဲ့ဒါဗန်မွေးကုန်းကကြောက်နေမို့လား။ကျုပ်မေကအိမ်ပေါ်ကနေပြီးတော့ကြောက်နေကိုလှမ်းနှုတ်ဆက်တယ်။ဟုတ်ပါအကြီးရဲ့အဘတို့အကြီးတို့နေကောင်းကြရဲ့လားဗျ။အေးကောင်းပါတော့နေမေစင်ကြီးရောနေကောင်းရင်လားဟဲ့ကြောက်နေ။ဟိုတတော်ကတော့နည်းနည်းဖျားသေးတယ်အကြီးရဲ့အခုတော့ကောင်းသွားပါပြီ။အော်အဲ့ဒီမှာနင်းကိုတာတီနဲ့ထိုင်ကြအကြီးရင်းနှွေးချမ်းထည့်လိုက်ဦးမယ်။ကြောက်နေကြုံသားဝင်ထိုင်နေဗျ။ခဏကြာတော့အမေကလက်ဖက်သုံးနဲ့ရင်းနှီးကျွမ်းယူလာပြီးတေတယ်ဗျအကျန်းလေးတောင်းရင်လက်ဖက်ဆားရင်ညီကိုတွေစကားပြောကြပေါ့အကြီးနောက်ပိုင်းကကျော်မောင်တို့ဘက်ခဏသွားလိုက်ဦးမယ်ဒီကောင်ဒီဝက်ပေါ်မယ်ပြောတယ်ပေါ်ဖြစ်သလားသွားမေးလိုက်ဦးမယ်ကြောင်ဒီထမင်းစားပြီးမှဖြည်းဖြည်းပြန်တိလာဟာမစားတော့ဘူးအကြီးရာအောင်မေတော်စိန်ကြည့်သားကငါ့အင်ကိုရောက်ပြီးမှထမင်းမစားပဲပြန်လို့ရမလားဟဲ့ကဲထိုင်ဦးအကြီးမကြဘူးအခုပဲပြန်လာခဲ့မယ်ပြုတ်ပြုတ်ဆူဆူအမေကတပတ်ကလေးတစ်ထည်ခေါင်းပေါ်တင်ပြီးထွက်သွားတယ်ဗျို။ကဲကြောက်နေရေပြောပါဦးကွာဘာကိစ္စများလဲ။ဒီလိုကိုတာတီကကျုပ်တို့ရွာမှာလူထူးဆန်းတယောက်ရောက်တင်ရဲ့ဗျ။ဟေးဟုတ်လားဆရာလားကွာ။ဆရာလူတို့ပြောရမလားဘိုးတော်ခေါ်ရမလားတော့မသိပါဘူးဗျာ။စွန့်တော့လွတ်စွန့်တာကိုတာတီရေ။ဟေးဟုတ်လားကွာကြောက်နေဘာတွေစွန့်လို့တော့ကွာငါ့ကိုလည်းပြောပြပါအောင်ဟာ။ဒီလူဆောက်ရောက်တော့ရွာထဲမဝင်ဘူးဗျ။တင်ငိုင်းကုန်းနေရဈေးရမှာနေတာဗျရွာသားတချို့ကဘာလဲဆိုပြီးတော့အကဲခတ်တဲ့အချိန်မှာဒီလူကအစွမ်းပြတော့တာပဲဗျဟေးဘလို့အစွမ်းပြတာတော့ကွာမွေးတွေခေါ်တာဗျမွေးတွေဟင်မွေးဦးဒီလူကခေါ်လို့ရသလားကွာရှားပါဗျာရွာကကိုအောင်ကျော်ကြီးကျုပ်ကိုပြန်ပြုတ်ပြတာဗျပထမဆုံးဒီဆရာကဂါရာတွေပါတွေရွတ်ခေါ်လိုက်တာတထွာလောက်ရှိတဲ့မွေးနီနီရဲရဲလေးတကောင်ရောက်လာတာဆိုပဲဗျအဲ့ဒီမွေးနီကလေးကတေးတေးလေးပြီမဲ့ဒီနေမှာရှိသမျှမွေစိုးတွေရဲ့အချုပ်လို့ပြောတယ်တဲ့အဲ့ဒီမွေနီကလေးကိုဒီဆရာကလူတယောက်နဲ့စကားပြောသလိုကိုပြောတာတဲ့ဗျာငါမွေဟောက်ဘဲရွယ်ဘဏ္ဍကောင်နဲ့မွေပွေးဘဲရွယ်တကောင်လိုချင်တယ်မင်းခုချက်ချင်းလှုပ်ပေးရမယ်လို့အမိန်ပေးခိုင်းလိုက်တာတဲ့ဗျာမွေနီကလေးကလည်းလူစကားကိုကောင်းကောင်းနားလည်နေတဲ့ပုံမဲ့နဲ့ပြောချက်ချင်းလက်ထပ်သွားပြီးတိတ်ဝင်ကြဦးတဲ့ဗျာအဲ့ဒီဆရာပြောတဲ့အတိုင်းမွေဟောက်ကြီးနှကောင်နဲ့မွေပွေးကြီးတကောင်ရောက်လာကြတယ်ဆိုပဲဗျာအဲ့ဒါအဲ့ဒီဆရာကအေးမင်းတို့ရောက်လာပြီလားတက်ခဲဇေဘောတက်ခဲလို့ခေါ်လိုက်တော့မွေသုံးကောင်တက်လာကြတယ်ဆိုပဲဗျကိုအောင်ဘော်ကြီးတို့ဆိုတာကြောက်လွန်းလို့အသားကိုတဆက်ဆက်တုံနေကြတယ်ဆိုပဲဗျမင်းတို့သုံးကောင်ဟိုနေရာမှာငင်းငိမ့်သွားနေကြလို့လက်ညှိုးထိုးပြလိုက်တော့မွေတွေကလူစကားကိုနားလည်နေတဲ့အတိုင်းပဲဗျသွားပြီးခွေနေကြတာလှုပ်ကုန်မလှုပ်တော့ဘူးဆိုပဲအဲ့ဒီတော့မှအဲ့ဒီဆရာကပြောတယ်သူကဒီညတရားထိုင်တဲ့အချိန်မှာသူ့ကိုဆောင်းချောက်ဖို့ခေါ်တာပါလေဗျဟာဒီလောက်ကိုစွမ်းလားအကြောင်းကြီးရဲ့အဲ့ဒါနဲ့ကိုအောင်ဘော်ကြီးတို့လည်းအဲ့ဒီဆရာကိုရှစ်ခိုးကြတော့တာပေါ့ဗျာသူတို့ပြန်လာတော့ရွာထဲမှာဒီသတင်းပြန့်နှံ့သွားတော့တာပေါ့တချို့ကလည်းတင်းကျိုင်းကုန်းနဲ့သွားပြီးမယောင်မလဲနဲ့သွားပြီးအကဲခတ်ကြတာပေါ့ဗျာဒီမာရင်ပို့ပြီးအန်ဟောဆရာတွေတွေ့လာကြတော့တာပဲပြောဟင်ဘာတွေတွေ့လာလို့လဲကွာကိုတာတီရေမွေကြီးနှကောင်ကအဲ့ဒီဆရာတရားထိုင်နေတဲ့ခေါင်းပေါ်ကထုံတန်းကြီးမှာခွင်နေကြတာတဲ့တခေါင်ကဆရာရဲ့လက်ဘေးမှာပတ်ပြီးငြိမ်နေတာလေဗျာဆရာကတော့တရားထိုင်တော့မပြတ်ဘူးဆိုပဲအိုးတော်တော်ဆွမ်းတာပဲကွာနော်နီမူလင်းတော့ကျုပ်တို့ဗန်မွေးကုန်းကရွာသားတွေသူ့ဝင်ကြွားပါငါရင်ကြွားပါနဲ့ဆရာကိုတွားပြီးပြင်ကြတာအလူရက်ပေါ့ဗျာဟင်ဟုတ်လားဒါထက်ဒီဆရာရောက်နေတာဘယ်လောက်ကြာပြီလဲကွာတပတ်လောက်တော့ရှိပြီဗျ
We don't run in a lubia, go daddy. Who the nigger don't jodu, you are the go baji, boti by your labia. Elisea, Jualabi, we guide a chow, oh man, have your back, king hymn me. A main bian lido, guide him, we hold ye jolla by your obia. Men say the men go bian, so you dwallow, say I got a main be lido. We yo ji ah, do a sway agani, I go so you be, not your babo, and chaya rebia. Ubaji le coody bama go a pit obey, shade bian sin and nebia. Men say I got a talentiaro, mahola boo, what johnny ya. Oh, lamb, silly me. Now tell me, no, you are not in. We got can and I did egg. Pia, papi, look good at ye. Eddie, will do good and make a guy kind beer. Do where Eddie will call me a say so kindly. Chachin and Majid and Nibogua. Ha! Joe Dudo, good at the little, but do me bauvia. That's only come out, aguda, ya. Come ya got a bohudu and yare do so that joga, titanali. Eh, pure old Johnny ya. A cool lady case I got, dilu jump, yo mela. Dilu lem hoodie boobia. Eddie Ziago, Menayo, Nileo, Pony, Sunga, the Lugo, Jodu Yadaria, Jumui, Buzoni Yarabu, Eddie Ziaga, Yadaro, Masabuvia, Duga, Cova di Lane, Nida Suevia. Aulancia Rigolo, the retirement, Johnny, say Chalu, Miauno. Ara, who Job Yoginavia, Jodu Yaga, a Jima Waye, the meat Balsamago, good at it, Tidemula. Balsamago, do Tidabo, Johnny. Amino Yangala, Chinija, Glima Libeha. Hoba, good at it, Eddie Balsamaga, a coo. A beauty papa, pinny bea, Joglia le sheet, Gulong Gulegale, Twarwa, Jenya. Eh, Ella, Papilu, Johnny. Eddie Ziaga, Balsama, would read a din, Yoro, Avimia, Joe Miga, a chinigo, Yemiro, Balsama, Jodu in Cortaya, Avia, Balsamaga, a me, me, do dea, oh, good idea, a ye womaga, a me, do ma, no one will leave ya. Oh, Tiluna, Ella, young, I'm your boy, got the Olancia Rima, Lugo, Gonio, Benemi, Binia, Meshibu, got. Doka bina ni bina wa shi ya. Akuro yuwa lari le nene ro dhari taa nija bhi biu. Ni mongwa. Tata di siya ga bega lara le to. Yangonga lu piu le bia. Bama bhe bia. Ata piu piu yu cho cho bhe bia. Madi na madi ya no tu bolo ma aulan siya lu ten siya ma shi bau ya. He, ho la kwa. Tu yu la ro tu ga adeita ne jizin di huko lai ni da le bia. Tu jizin ma ba le ajak di da le u ma ya ya on sha pui bi jizin lo ya da so bhe. Oh. Two jinzing a bajins and pure on what Johnny. Two yoragaro, two a gongy go gong on bibi eat it, Nayago bin on bibi eat it, a kujin and now songs in Abia, gojin jin in Abia. Then yang go be on Dwabi, then yang name a mijin do be jin at Abia, a date and all in me put at a jinagani, a lulu point to a larabia. Ha, de hobalagua. And I do she jin on me that abia, a coo, di bamugon dinaya, do san yuma bade, now song dinya in it. DJ on you do a good thing on it, good thing yang away, pippy so baby. Ha! Josie a luva lagua. Good thing yang away, pim, babs him, I don't go. Do your arrow, go with a guy, a choji, pima so baby. Do lenunio, a jeepsy below, pure arabia, jolly tato, nam label. Dilu a go with a sepe gua. A cool joke, diola, a jonchi debia, go daddy ya. Elisia got pure. Do cool lame, lago yama, now some jim, we are made it. And I do lay down belly, me jinjin. Tinyangone ma tu bija baare. Piyin tu a jine wime. Tu jine ngu jime. Nya da gong yan diri ma tu go si dung lung pao bia me de ebya. Eli chay ma anau shaka miyozong lanai ne sobe. Pa phe lo le soro di jine a tu dwe gu jine miyao phe ni lo ure. Gu tinyang goi phe do ma mu lo a phe si de ga a miyaji chong ya ma de ebya. Ara da di gong ne lu diyao sha bhi baare. Oh, di lu go. Eli ro juru yuwa dari ya gu da di jong ni pyo bia jara bo bia. Eddie Mani, Eddie Siaga, good daddy, Ugunyi down bibu, Pioro da Bavia, Muji Lushi and Lodalo, do Biba Merebia. Ha, Johnnya, not Dilumu, go with the Udo, Muguni Jimuga. Jule Diluva Bavia, Dabi me, Diluke Samia B. Dwabi, Julu Yoga, Mimia Tradwa Zijini Dabia, Giant Chalune, Bama Mashipe, June, Chile me, Jogaro, go with Obado, now Nebu go daddy, Ganko Dane, Julu Lamabe, Joe Dane, Duluado, Gonicha, Gorisha, Pidoya Zimabia. Jiu tabian cha lai mi de. Sui sa ma bia. Pi na yin gu ni ba gu da di ya. Eri niya jia yin jiu ba lai ma ba. Bi ro jiu niya rai dui ta de. Jiu ye gan kou da ji le yu la ma. Gu da di gu di lu du ku ku lo lu ga ro. Jiu da ne bi bang cha lai mi da be bia. Jiu jiu ni gu le ji lai mi de. Biao yang yin jiu ni biao de lu be. Xua ga lu di gu do ka bi ma su ya de. A tu de pi no meng li di gu bo bia. Di lu di ma si wa ga a song si da bia. Da ge suan ne ga wi ma ni yin du zi lu ba lu a ji suan a su we. Jauh si aji unai pa jauh biar biar buat aja biar. Kehwa, jauh ni, ngah lalu ni. Eri niya si dong lom bau dek kita, ngah dah wujud aja. Ha,
ဟန်ကြပြီကိုတားလေးရအဲ့ဒီညာဒီလူနဲ့ကျုပ်တို့ညီကိုလိုက်သွားမယ်ဗျာအချိန်နေမှဟန်ရင်တော့ဒီလူကိုကျုပ်သားနဲ့ပြေးပိုင်ဖြစ်လိုက်မယ်ဗျာဟာမလဲရပါဘူးကွာငါတယောက်ထည့်လိုက်ရဲပါတယ်ဒါဆိုရင်လာဝင်နေညနေကိုရောက်အောင်လာခဲ့ကိုတားလေးရအေးပါအဲ့ဒီနေ့ညနေ၄နာရီလောက်ငါရောက်လာခဲ့မယ်မင်းတို့ဆရာကိုသာတည်တည်ချာချာပြော့ထားပါငါဆက်ဆက်လာခဲ့မယ်လို့ဩဒါထက်အဲ့ဒီဆရာကနာမည်ဘယ်သူတဲ့တုန်းကတောင်စင်ကကိုတခါတယ်ဗျာအော်ကိုတခါပေါ့အင်းပေါ့ဗျာဒါဆိုရင်ကြုံလေးဆော့ဆော့ပြန်လို့ရတာပေါ့ကိုတာရီယာဟာမပြန်နေအောင်ကမင်းထမင်းမစားပဲပြန်သွားရင်အမေစိတ်ဆိုးလိမ့်မယ်ထမင်းအဝါစားတရည်တမောအိပ်ပြီးညနေမှပြန်မှာကွာကြောက်နေရအေးဗျာပြောရင်းဆိုရင်အရင်ငွေစိန်တော်ဝတ်သားတော်ကြီးဆွဲပြီးပြန်လာနေပြီဗျို့အေးအဲ့ဒါကြောင့်ငါပြောတာကွာအဲ့ဒီနေ့ကကြောက်နေအိမ်မှာပဲထမင်းစားတယ်ကျုံမီကဝတ်သားချက်လွတ်ကောင်းတာဗျကျုပ်ဆိုတဲ့ကောင်ကလည်းအထူးဆန်းတွေးရမယ်ဆိုရင်တိတ်စိတ်ဝင်စားတာလားဗျာ။လာဝင်နေရောက်ခနေကဖင်တရွကြဖြစ်နေတော့တာဗျာ။ညနေ3ချက်တီးလောက်ခနေကကျုပ်တယောက်ထဲဗန်ဝေးကုန်းကိုထွက်ခဲ့တာဗျို့။အမီးနဲ့ဘောက်ကိုတော့ကျုပ်ဒီညဗန်ဝေးကုန်းကအိတ်မယ်လို့ပဲပြောခဲ့တာပေါ့။ဗန်ဝေးကုန်းနဲ့ကျုပ်တို့ရောကကတ်နေတာဗျာ။နာယူဝက်လောက်ရှောင်းရင်ရောက်တာပါပဲ။ကျုပ်ဗန်ဝေးကုန်းကိုရောက်တော့အကြီးစိန်ကြီးတို့အိမ်ကိုတန်းလာခဲ့တာပေါ့ဗျာ။ကျောင်းကြီးကလည်းကျုပ်ကိုမျှော်နေတာဗျာ။ဟာကိုတာဒီလာဗျို့ကျုပ်မနဲ့ခနေကကိုတာဒီကိုမျှော်နေတာဗျာ။ဟာကိုတာဒီကျုပ်ကိုမှတ်မိသေးလားဟဲ့ဒါဘာသူတို့ကြောင့်နေကိုတာဒီမမှတ်မိဘူးမလားပေါက်ဆမလေကိုတာဒီဟဲ့ဒါပေါက်ဆမလားငါစိတ်ထဲနင်းကိုပြီးစီလေးပဲမြင်နေတာဟဲ့ဟဲ့ဒါတွေရောက်ပြီလားလာလာအကြီးကဒီမှာထမင်းနဲ့ဟင်းနဲ့အစင်သင်းကိုချက်ထားတာပေါ့စားမှာပေါ့အကြီးရဲ့ထထဲအကြီးနင်းကောင်းရင်လားကောင်းပါလေခုတလောကတော့ဖျားလိုက်တာတော်တော်ခံလိုက်ရတာတာဒီရဲ့အခုတော့ကောင်းသွားပါပြီကိုတာဒီရွာထဲကကိုအောင်ဘော်ကြီးတို့ကတော့ဆရာကိုတခါတော့မြေကြီးကြီးတစ်ခုတူးနေကြတာပြီးသွားပြီလို့ခုနကပဲပြန်လာကြတယ်ဗျကိုတာဒီရောက်ပြီလားလို့တော့မေးသွားသေးတယ်ဒါဆိုရင်ဒီဆရာကဒီညလောက်မှတေးကြတာပေါ့ဟာတေးကြတယ်ဗျကိုတာဒီသူ့ကိုလာပြီးကူညီပေးမယ်ဆိုလို့ဝမ်းသာနေတာဗျဒီညတော့ကျုပ်အောင်ပြီလို့ကိုတခါကတဖော့ဖွာပြောနေတာဟုတ်လားဒါဆိုရင်ငါသူနဲ့တော့တွေးလိုက်မယ်လေဒါမှသူလည်းစိတ်အေးသွားမှာပေါ့ကွာသွားမလေကိုတာဒီကျုပ်နေကြောက်နေရွာထဲကိုလျှောက်လာခဲ့တယ်ဗမွေးကုန်းကလူချမ်းသာတယောက်ဖြစ်တဲ့ဦးကျက်ဖရဲ့အိမ်မှာဆရာကိုတခါကတဲတယ်ဆရာကိုတခါကတဲတယ်ဆိုပေမဲ့ဦးကျက်ဖကအတင်းခေါ်ထားတာပါဦးကျက်ဖရဲ့အိမ်ဝန်းကတော်တော်ကိုကြဲတာဗျအိမ်ကလည်းကျွင်းရင်ကြီးခေါင်းတစ်ခုထုတ်လို့ရင်းနှံကိုမှောင်နေအောင်တုတ်ထားတာကျုပ်တို့ရောက်တော့အိမ်ကြီးရဲ့ဖရဲကန်းမှာလူတွေအုံလို့ဗျခေါင်းရင်းမှာအချာနာထိုင်နေတဲ့သူကိုကျုပ်တစ်ချက်အကဲခတ်ကြည့်လိုက်တယ်လူကတော့လူပုံကျော်ဗျအသားဖြူဖြူပိမ့်ပိမ့်ပါပါမျက်လုံးမျက်ဖန်ကလည်းကောင်းကောင်းပဲဒါပေမဲ့လက်တွေခြေတွေမှာတော့ဆေးတွေထိုးထားတယ်ဗျို့အင်းကွက်တွေထင်မှရဲ့ဟာတာတေရောက်လာပြီဟေးလာကွာတာတေကမင်းကိုဒုဆရာကမျောနေတာလာလာလာဒီရှေ့ကိုလာဦးကျက်ဖကြီးကကျုပ်ကိုမြင်တော့ဝမ်းသာအားရလှမ်းပြောလိုက်တာကိုဆရာကိုတခါကကျုပ်ကိုစက်ခနဲ့လှမ်းကြည့်တယ်ဗျပြီးတော့ချက်ချင်းကိုပြုံးသွားတာဗျို့မောင်တာတေရောက်ပြီကိုကျုပ်ကိစ္စအောင်ပြီပေါ့ဗျာအောင်ပြီပေါ့ကျုံနာကိုရောက်တော့ဆရာကိုတခါကကျုပ်ကိုပြုံပြုံကြီးကြည့်တယ်ဗျမောင်တာလေးရေဆရာကိုအခုလိုလာပြီးပါရမီဖြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကွယ်ဟုတ်ကဲ့ပါဆရာဆရာပါရမီကိုကျုပ်ဖြည့်ပါမယ်အေးတခုတော့ဆရာပြောပြခြင်းနဲ့ကွယ်ဆရာတို့ပညာစခန်းမှာအသက်နေရင်းပြီးတက်ခဲရတာကြီးပေါ့ကွယ်ဆရာဆိုရင်လူတကအောင်နိုင်ခဲ့တဲ့နိုင်ရဲဆောင်တဲ့အပင်ကြီးကိုပင်လည်းအောင်ခဲ့ပြီကွယ်ကောင်းကြီးကိုကောင်းလည်းအောင်ခဲ့ပြီရှူကြီးကိုရှူလည်းအောင်ခဲ့ပြီပြီးတော့အမြင့်ဆုံးဖြစ်တဲ့ရှစ်သိန်းညာရှစ်ချင်းထွက်ခဲ့ပြီကွဒီဒီချင်းထွက်ရင်ကိုချင်းထွက်ပြီပေါ့မောင်တာဒီဒါဟာနောက်ဆုံးချင်းပဲကွဒီတော့ဆရာအတွက်တရေရှင်ရေးပါပဲကွဟုတ်ကဲ့ပါဆရာကျုပ်ကတော့ဘာပဲရင်ဆိုင်ရရင်ဆိုင်ရမမှုပါဘူးဗျအေးအဲ့ဒီကိစ္စကိုပြောရအောင်မယ်မောင်တာရဲ့ကျုပ်ရဲ့နောက်ဆုံးအဆင့်ကိုချင်းထွက်တဲ့ပွဲမှာအဖျက်စီးကတော့ကြီးကြီးမားမားကြုံရမှာကွအဲ့ဒါမောင်တာဒီပေါ်မှာကျုပ်အသက်မူတည်နေတယ်ဗျာဘလို့ကြောင့်လဲဆရာဒီလိုလေမောင်တာဒီရဲ့မောင်တာဒီကကျုပ်ကိုစီးလုံးပေါက်ပေးရမှာလေမောင်တာဒီသာစီးသုံးလုံးကိုပြည့်အောင်မပေါက်နိုင်ကျုပ်တော့တွားရောကွဟာဒီအတွက်တော့နည်းနည်းမှကိုမပူပန်နဲ့ဆရာကျုပ်အားရှိလိုက်တာမောင်တာဒီရဲ့ကျုပ်အနောက်ရှက်တွေကမောင်တာဒီစီးသုံးလုံးပြည့်အောင်မပေါက်နိုင်အောင်နှောက်ရှက်ကြမှာတေးကြတယ်ကွအိုးကျင်းတယ်လို့နှောက်ရှက်ပါစေကျုပ်စီးသုံးလုံးပြည့်အောင်ပေါက်ပေးပါမယ်ကဲကျုပ်စိတ်ချပါပြီဗျာကဲမောင်တာလေးကျုပ်ကိုမေးစရာရှိတာမေးပါတခြားတော့မေးစရာမရှိပါဘူးဆရာဒီပညာတွေကဘလောက်အစွမ်းထက်တယ်ဆိုတာသိကျင်တာပါဆရာ
ကျုပ်ကဆရာကိုတကားကိုမေးလိုက်တော့ဝိုင်းအောင်ကြည့်နေတဲ့လူတွေကကျုပ်ကိုလှည့်ကြည့်ကြတယ်ဗျ။မောင်တာတွေသိရင်တော့ဆရာဖြေပါမယ်။ဒါပေမဲ့ပါးစပ်နဲ့တော့မဟုတ်ဘူးကွ။လက်တွေပေါ့။ကဲ။ကိုကြက်ဖာကြီးခမရလဲဆရာနဲ့တနေ့လုံးစကားထိုင်ပြောနေတာကြာလာပြီ။စာရောပေါ့။ခောက်ဆွဲကြော်နဲ့ကရင်စော်တာလေးများမတော့ချင်ဘူးလားဗျ။ဦးကြက်ဖာကြီးကဘာမှမပြောဘဲရည်နေတယ်ဗျ။ကဲပြောဗျာစားကျင်သလားမစားကျင်ဘူးလား။ဟာစားကျင်တော့ဗောဆရာရဲ့ကဲကဲကဲစားကျင်စားရမှာပေါ့ဗျာဆရာကိုတခါကလေကိုသုံးချက်ခြုံလိုက်တယ်ဗျပြီးတော့လဝါဖြန်ထားလိုက်တယ်ဟာကျုပ်ရောဝိုင်းအောင်နေတဲ့လူတွေရောဟာကနေဖြစ်သွားတာဗျဆရာကိုတခါရဲ့ဖြန်ထားတဲ့လဝါပေါ်မှာခေါက်ဆွဲကြော်တော့ကြီးဗျတိတိချာချာကိုကျိုးနဲ့စီထားတာဒါအပိတ်ဆိုင်ကကြော်တဲ့လက်ရမဟုတ်ဘူးဗျကဲရော့ကိုချက်ဖာကြီးဖြည်ပြီးစားဗျဦးချက်ဖာကြီးကခေါက်ဆွဲကြော်တော့ကိုယူပြီးဖြည်တယ်ဗျအိုးမှုန်ကြိုင်နေတာဗျအငွေကလည်းတထောင်းထောင်းနဲ့ဗျအာခောက်ဆွဲကြော်စားဖို့တူမမပါတာနေရောနေရောဆရာတူတောင့်ပြီမယ်ပြောပြောဆိုဆိုလဝါကိုဖြန့်ပြီးရွှေကလေးလေးခြုံလိုက်တယ်ဗျာဟာတူနီနီလေးဆုံးဆရာကိုတခါလက်ထဲရောက်နေပြီဗျကဲရော့စားတူနဲ့အာရပါရစားဦးကျဖကတူကိုရိုးရိုးသေးသေးလှမ်းယူပြီးခောက်ဆွဲကြော်စားတာပေါ့ဗျာဩရေးစားပြီးတောက်ဖို့ကရင်ဆိုတာအေးအေးလေးမှားဦးမှာဆရာကိုတခါကလေးကိုဇက်တိုက်ခြုံလိုက်ပြီးလေးထဲမှာလှမ်းဖမ်းလိုက်တယ်ဗျအားလုံးဟာကနေဖြစ်ကြရပြန်ရောဗျခရင်ဆိုတာပလင်းဗျဆရာကိုတခါလက်ထဲမှာကင်ထားတာလေအေးအဆန်နေပုံပဲဗျပလင်းနေရာမှာရေဆက်ကလေးတွေတောင်တည်နေတာလေကဲဖောက်တန်တော့မရှိဘူးဗျကြီးကြတာဖောက်ကြတော့ဗျဖေးဆရာကြုတ်ဖောက်ပြီးမယ်လို့ကိုပိုင်ကြီးဆိုတဲ့လူကပြောတယ်ပြီးတော့ဆရာလက်ထဲကခရင်ဆိုတာပလင်းကိုယူပြီးတောသားပြီးပြီးပါးစပ်နဲ့ကိုက်ပြီးအဖုံးကိုဖွင့်လိုက်ပြီးဗျဦးချက်ဖာကြီးကတော့ကြိတ်တော်တာပဲဗျဗန်းမွေးကုန်းရွာသားတွေကတော့ဆရာကိုတခါကိုလက်အုပ်ကလေးတွေချီလို့ပေါ့ဗျအဲ့ဒါမျိုးပေါ့မောင်တာတည်းရဲ့ဒါရင်လားဆိုတော့ဒါကအကင်းကလေးလောက်ပြတာပါအခုဒီညကိုချင်းအောင်သွားရင်ကျုပ်ကိုလည်းဖြောင်းနိုင်ပြီပေါ့ကွာတခြားဆွမ်းတွေလည်းအများကြီးရလာမှာပေါ့အော်တတိယဆွမ်းတွေကိုရအောင်ဆရာတို့ကြည့်ညင်ရတာကိုဟုတ်ပါတယ်မောင်တာတည်းကျုပ်ကဒီညစေးသုံးလုံးပြည့်အောင်ပေါက်ပြီးတော့ကွယ်စိတ်ချပြီးတော့ဆရာကျုပ်ကညဘယ်ချိန်လာရမလဲလို့မေးတော့ဆရာကိုတခါကဒီကနေအတူတူသွားကြဖို့ပြောတယ်ဗျကျုပ်ကအကြီးစင်ကြီးအိမ်မှာထမင်းမစားလို့မဖြစ်တဲ့အကြောင်းပြောပြပြီးညကြမှာတင်ချိုင်းလေးကိုလာခဲ့မယ်လို့ပြောရတယ်။ဒါဆိုရင်မောင်တာတီ9နာရီမထိုးရင်တော့အရောက်လာကွာ။ဟာရောက်ပါလေဆရာကျုပ်ရောက်အောင်လာပါပါ။အေးအေးဒါဆိုရင်မောင်တာတီသွားစရာရှိတာသွားပါ။ကျုပ်လည်းဗန်းမွေးကုန်းရောက်တော့ရွာထဲနေနေပါပါရှောက်ပြီးနှုတ်ဆက်စကားပြောရသေးတာပေါ့ဗျာ။ရွာသားတချို့ကတော့ဆရာကိုတကားကိုအထင်ကြီးလေးစားကြတယ်လို့တချို့ကလည်းအောက်လန်းဆရာကဝေးဆိုပြီးအထင်သေးကြယွန်ရှာကြတာတွေလေ။ရှိတာကိုကျုပ်သိခဲ့ရတယ်။ဘာပဲဖြစ်ဖြစ်ကျုပ်ကတော့လုပ်ပေးမယ်ဆိုတာကိုဖြစ်အောင်လုပ်ပေးမယ်သူပဲလေ။ကျုပ်နေကြောင့်နေအိမ်ပြန်လာပြီးထမင်းစားကြတယ်။ပြီးတော့ငကားစေးပေါ်လေးကလေးမီးညီးပြီးဖွာနေကြတာဗျ။အကြီးမဆိုင်ကြီးနဲ့လဲစကားစမီပြောကြတာပေါ့။ညမိုးချုပ်လို့တော်တော်ကြာတော့ဗန်းမွေးကလူငယ်တယောက်ရောက်လာတယ်ဗျ။ကိုကြီးတန်ဦးချက်ဖာကြီးတို့ဆရာတို့အင်းကြီးတွေကိုတွားရပြီဗျ။ကျုပ်ကပြောခိုင်းလို့လာပြောတာပါ။ဆရာကစီးချရမှာပို့ဆော့ဆော့သွားတာတဲ့။အေးအေးပေါ့စမင်းသွားတော့ငါနဲ့ကိုတာဒီနဲ့ကိုနိုင်မထိုးခင်ရောက်လာမှာဟုတ်ကဲ့ဟုတ်ကဲ့ပေါ့ဆာဆိုတဲ့ကောင်ကသူ့တာဝန်ပြီးပြီမို့ခတ်တုတ်တုတ်ထွက်သွားတယ်ဗျညရှင်နာကြီးကျော်တော့ကြောက်နေနဲ့ကြုံနေရွာပြင်ထွက်ခဲ့ကြတယ်ကြေရောင်မဲရှိတဲ့ညမို့အမောင်ထဲမှာတင်းချိုင်းဘက်ကိုလာခဲ့ကြတယ်ကျုပ်တို့တင်းချိုင်းကုန်းနဲ့ရောက်တော့ရှင်နာကြီးခွဲပဲရှိပါသေးတယ်ဇေယျပေါ်မှာဆရာကိုတခါကစီးလေးကလေးဖွာလို့ဗျရွာသားတွေကတော့သူ့ရှိမှကျုံညုံကလေးတွေထိုင်လို့ပေါ့လေကျုပ်တို့ကိုလှည့်ကြည့်ကြတယ်ဗျလာမောင်တာဒီရေမင်းကိုဆရာမှားစရာမှားရတော့မယ်ကျုပ်ကဆရာကိုတခါစီသွားတယ်ဒီမှာမောင်တာတွေကိုစေးသုံးလုံးအပ်ပြီးကျုပ်ကကျင်းထဲကနေပထမဆုံးပြစ်တော့ဆိုရင်ဟောဒီအသေးဆုံးအလုံးကိုကျင်းထဲပြစ်လိုက်ပြီးတော့ခဏကြာမှကျုပ်ကဒုတိယဆေးပြစ်ရလို့အော်လိုက်ရင်ဟောဒီအလုံးလက်ကိုပြစ်ပြီးတော့ခဏကြာရင်တတိယဆေးလို့ကျုပ်ကကျင်းထဲကအော်မယ်မောင်တာတွေကဟောဒီအကြီးဆုံးဆေးကိုပြစ်ပြီးတော့မောင်တာတွေမှတ်ထားရမှာကတတိယဆေးပြစ်ပြီးတာနဲ့ဟောဒီဇရက်ဘော်ကိုပြည့်တက်ပြီးတော့ဟုတ်ကဲ့ပါဆရာကျုပ်ကသူ့လိုတူးထားတဲ့ကျင်းကိုလှန့်ကြည့်တယ်ဗျဇရရဲ့တောင်ဘက်မှာဗျလေးတောင်ကျဲတယ်ကျင်းဗျအနက်လဲလေးတောင်လို့ပြောတယ်ဇရရဲ့နဲ့တော့ခြေလမ်း20လောက်တော့ဝေးမှာဗျကျုပ်ကတတိယဆေးလုံးပေါက်ပြီးတာနဲ့ဇရက်ဘော်ကိုပြည့်တဲ့ရမှာဆိုတော့တည်တည်ချာချာကြည့်ရတာပေါ့ဗျဒါပေမဲ့ကျုပ်ကကြောက်နေလို့အိမ်ကထွက်ခန်းနီးမှာဆရာကြီးအုံးနဲ့ဖပေးခဲ့တဲ့မျက်ကွင်းစည်းတော့ကိုကြောက်ပြင်ဖင်မှာတွေးပြီးလိမ့်လာတာဗျရွာကလာကလေးကကျုပ်မှာပါလာပြီးသားပြီးတော့ဆရာကြီးကျုပ်ကိုပေးသွားတဲ့တစ်ဆုံဆေးတောင်လဲကျုပ်အိတ်ထဲမှာပါလာတယ်ဗျကျုပ်လဲကျုပ်ကိုကျုပ်ကာကွယ်ရမှာပေါ့ဗျ9နာရီထိုးကနေတော့ဆရာကိုတခါကကျင်းနေဝင်သွားတယ်ဗျို
ကျင်းအောင်မကဖျားကလေးတစ်ချက်ခင်းထားတယ်။သူ့ကျင်းနဲ့ဝင်သွားတာနဲ့ကြိုတင်ပြင်ဆင်ထားကြတဲ့အတိုင်းကျင်းပေါ်မှာပြင်ရက်တွေဖုံးလိုက်တယ်။ပြင်ရက်တွေကိုစီနေအောင်စီတာဗျ။ပြီးတော့အဘော်ကမြေတွေအုပ်လိုက်တယ်။မသိရင်လူတွေမြုပ်ပြီးအဘော်ကမြေပုံကလေးလှုပ်ထားသလိုပေါ့ဗျာ။ကိစ္စပြီးတော့အားလုံးဇရက်ပေါ်တက်သွားကြပြီ။ကျုပ်တယောက်ထဲကျင်းပြီးမှကြံနေတာပေါ့ဗျာ။ကျုပ်ကပတ်ဝန်းကျင်ကိုအခဲခတ်လိုက်တယ်ဗျ။အနာကမကြီးပင်ကြီးတွေပေါ်မှာရှာတွဲလောင်းကြီးတွေနဲ့နှစ်ကောင်ထိုင်နေတယ်ဗျ။နေတဲ့ကောင်ကြီးတွေမဟုတ်ဘူးဗျ။လက်ဖက်ရည်ပကံလောက်ရှိတဲ့မျက်လုံးနီနီကြီးတွေနဲ့ကျုပ်ကစိုက်ကြည့်နေတယ်ဗျ။ကျုပ်ကလည်းအိတ်ထဲမှာတွယ်ချင်းနဲ့ချိတ်ထားတဲ့တစ်ဆုံစီးတောင်ကိုလက်နဲ့ဆန့်ကြည့်လိုက်တယ်။ဒီတစ်ဆုံစီးတောင်ရှိနေသည်မျ။ဒီကောင်နေတယ်မဟုတ်ဘူး။ဘလူးကောင်မှကျုံနားကိုကက်လို့မရဘူးဗျ။ဒါကိုကျုပ်ဆရာကြီးဆိုင်းညွန်ဖားကမှားသွားပြီးသွားပြီလေဗျ။ကျုပ်ဘေးဘက်တွေရှောက်ကြည့်တယ်ဗျ။လန်နာဘဝအကောင်နေထဲမှာကအမောင်ထဲမှာလှုပ်လှုပ်ရွရွနဲ့တွားနေကြတာပေါ့ဗျာ။ကျုပ်တို့ဘက်တော့မလာဘူးဗျ။ကျုပ်လည်းပထမဆုံးပြည့်ရမယ့်စီးလုံးကိုအစင်သင့်ကင်ပြီးစောင့်နေလိုက်တယ်။တဏှာကြီးကြော်ကြော်လောက်ရှိလာပြီဗျ။ဆရာကိုတစ်ခါစီကဘာတန်မကိုမကြရသေးဘူးဗျ။ကျုပ်တော်ဒီဆရာကိုစိုးရိမ်လာမိတယ်နောက်ထပ်နာယီဝက်လောက်ကြတော့အော်တန်ကြီးထွက်လာတယ်ဗျမြေကြီးထဲကအတန်ဆိုတော့အတန်ကအုပ်အုပ်ကြီးဗျပရမစီပေါ့တော့တတ်တယ်ကဲပြစ်ပြီဗျပြစ်ပြီဇေယဘော်ကလူတွေကလန့်အော်တဲ့အတန်ကိုကြားလိုက်ရတယ်ဗျကျုပ်လေးနည်းနည်းတော့လန့်သွားတာပေါ့စီလုံးလေးကျင်းပေါ်ကိုပြစ်လိုက်ရောကျင်းထဲကဝုန်းဆိုတဲ့အတန်ကြီးထွက်လာပြီးမိခုံလုံးနဲ့အလုံးလိုက်တက်လာတာဗျခဏနေတော့ပြန်ငြိမ်သွားပြန်တယ်ဗျကျုပ်လေးဘေးဘီကိုလိုက်ကြည့်ရတာပေါ့ဗျကျုပ်ကမျက်ကွန်းစီကွန့်ထားတယ်ဆိုတော့နာနာဘဝတွေကိုမြင်နေရတာလေဒါကိုကျုပ်ကလွှဲရင်ဘယ်သူမှတိကြတာမဟုတ်ဘူးလေနောက်ထပ်တနာရီလောက်ကိုကြာသွားပြန်တာယောတတ်တယ်စီးပြီတော့ဆရာကိုတခါရဲ့အတန်ကြီးကဒီတခါတော့အကျင့်ကြီးကိုထွက်လာတာယောပြစ်ပြီပြစ်ပြီကျုပ်ပြစ်လိုက်ပြီအသင်ကင်ထားတဲ့ဒုတိယဆေးကိုကျုပ်ပြစ်ထဲလိုက်တယ်ဟာကျုပ်တော်နောက်ကိုခြေတလန်းဆုံးလိုက်မိတယ်ဗျကျင်းထဲကဝုန်းဆိုတဲ့အတန်ကြီးနဲ့အတူတူမိယောက်ကြီးတစ်ခုပါကျင်းပေါ်ကိုထွက်လာတာယောဇေယဘော်ကလူတွေဒီတခါတော့တော်တော်ကိုလန်သွားတာယောဟေးကောင်တုတ်ဖို့မပြင်းနဲ့အခုပြန်လာဘာမှလို့လဲစီးပေါက်သွားမယ်တိလားဇေယျပေါ်မှာတော့တော်တော်ကိုရွရွတဲတဲဖြစ်သွားပုံပဲဗျကျုံလေးတင်ညိုင်းနဲ့လိုက်ကြည့်ရတာပေါ့ဘာမှတော့ထူးကြတာမတွေ့ဘူးဗျပြန်ငြိမ်သွားပြန်တယ်ကျုံလေးအရေးကြီးဆုံးဆိုတဲ့တတိယဇေယျကိုအစင်းသင်းကင်ထားလိုက်တယ်အလိုမဖဲဝါကြီးရောက်လာပါလားကျုံဘေးကိုတစ်ချက်လှည့်အကြည့်မှာအရက်12ပေလောက်မြင့်တဲ့မဖဲဝါကြီးကအူဦးတွေချာမှာမမကြီးရက်ပြီးမြေချင်းကိုတက်လက်ကျုံကိုတက်လက်ကြည့်နေတာဗျဒါကြီးကုန်များဇေယျပေါ်ကလူတွေမြင်သွားရင်ရွရွတဲတဲကိုဖြစ်ပြီးပြေးတဲ့လူပြေးယူတဲ့လူယူသွားမှာတင်းကြရဲပြောအဲ့ဒီအကောင်ကသူများပြားစီခိုးတယ်သူများတောင်းရပြန်ယူတယ်ကံကြမ်းကြံပေါအကောင်ကိုကြီးအောင်ကိုကြီးဒုက္ခရောက်တယ်တဲ့ချက်ချက်ဟာဖရားကြီးတပင်ဘောကအကောင်နေခုံဆင်းလာကုန်ပြီပြောကျုံလဲအိတ်ထဲကတစ်ဆုံးစီးတောင်ကိုထုတ်ပြီးလက်ထဲမှာဆုပ်ထားလိုက်တယ်ဟောအကောင်ကြီးတွေနောက်ဆုပ်ကုန်ပြီပြောတော်တော်ကိုစွန့်နဲ့စေးတော်ပဲဗျာအနာကိုကက်ကိုမကက်ရဲတာဗျမဖဲဝါကြီးကကျုပ်ကိုမျက်လုံးနီနီကြီးနေနဲ့ကြည်နေတယ်ဗျသူကိုယ်တိုင်လဲကျုံနာကိုကက်လို့ရဖို့မပေါ်ဘူးဗျကျုပ်ဖြင့်ဆရာကြီးဆိုင်းနှုတ်ဖောက်ကိုကျေးဇူးတင်လိုက်တာဗျကျုံနာကိုကက်လို့မရကြတော့မဖဲဝါကသပင်ဖားလာကြီးနဲ့ကောင်းငင်ကိုမော့ကြည့်တယ်ဗျသူ့လက်ကြီးနှစ်ဖက်ကိုလဲအပေါ်ကိုမြှောက်ပြီးဝင်ရက်နေတယ်ဗျဒီတုန်းမှာပဲတားရိတ်စိတ်ပြတော့အတန်နဲ့ကြီးနေပြီကျင်းထဲကဆရာကိုတခါအော်လိုက်တယ်ကျုပ်မဖဲဝါကိုတစ်ချက်စောင့်ကြည့်ပြီးတတိယဈေးကိုကျင်းနဲ့ပြစ်ထဲလိုက်တယ်။ပြစ်ပြီးတာနဲ့ဆရာကိုတခါမှားတဲ့အတိုင်းဈေးရဲ့ဘောကိုတစ်ချက်ထဲဆွပြေးရတာပေါ့ဗျာ။ဒီကအတန်ကြီးကတစ်ချက်မဟုတ်ဘူး။သုံးချက်ဆင့်ပြီးမြည်သွားတာဗျ။ကျုပ်ဈေးရဲ့ဘောကိုရောက်တော့နောက်ကိုချက်ချင်းလှည့်ကြည့်တယ်။ဟာ!ကျုပ်ရောင်းတော့အော်လိုက်မိတယ်ဗျ။မဖဲဝါကြီးရောသူ့အကောင်ကြီးတွေပါကျင်းသားကိုတိုးကပ်လာကြတယ်ဗျ။ကျုပ်ဖြစ်ကျင်းတဲ့ကဆရာကိုတခါကိုစိုးရိမ်လိုက်တာဗျာ။ဒီတုန်းမှပဲအရင်မင်းမကြီးတို့ကထုတ်ကြလာတယ်ဗျ။မဖဲဝါကြီးကကောင်းငင်ကိုမော့ကြည့်ပြီးသူ့လက်ကြီးနှစ်ဖက်ဝင်ရက်နေတယ်ဗျဒါကိုကျုပ်တယောက်ထဲမြင်နေရလို့ပေါ့ဗျာကြံတဲ့လူတွေကမြင်ရရင်တော့မလွယ်ဘူးဗျို့ဟောထိုးကြလာတဲ့အရေးမဲကြီးကပုံမဲလာသလိုပဲဗျာဟာဘာကြီးလဲဟာဟင်ငှက်ကြီးထင်တယ်ဟင်ငှက်လည်းမဟုတ်ဘူးဗျာအတောင်ပံအကြီးကြီးကိုဝဲပြီးဆင်းလာတာဗျို့တရေကြီးပဲဗျာငှက်မဟုတ်ဘူးလက်ကလူလက်လိုပဲကောင်းကသပင်ဖားလာကြီးချလို့ဗျာမျိုးလုံးညီကြီးတွေကပြုတ်ထွက်နေပြီပဇက်ကြီးတွေကအစွဲဖွေးဖွေးကြီးတွေကအပြင်ကိုငေါထွက်နေတာဗျကိုချင်းအောင်တက်ခါတယ်ဟဲ့အဲ့ဒီအချိန်မှာပဲကျင်းထဲကဆရာကိုတခါရေကျုံဝင်လိုက်တဲ့အတန်ကြီးကကျင်းပြင်ကိုဖောက်ထွက်လာတယ်ဗျဟာကျင်းပေါ်မှာအုပ်ထားတဲ့မြေကြီးတွေရောပြင်ချက်တွေပါဖွာကနေလွန်းထွက်သွားပြီဗျဟောထွက်လာပြီဗျဆရာကိုတခါကျင်းပေါ်ကိုမြောက်တက်သွားပြီဗျကျင်းပေါ်ကို9000လောက်အထိကိုမြောက်တက်သွားတာဟောငှက်လိုကောင်ကြီးကကိုတခါကိုဖမ်းဆွဲလိုက်ပြီဟင်လယ်ဘင်းကိုလိန်ချိုးလိုက်ပြီဗျဟာကင်ပေါက်လိုက်တာဗျ။သွားပြီ။သွားပြီ။
ဆရာကိုထကဇတိကျိုးပြီးမြေချင်းထဲကိုဘုံကနေနေအောင်ပြုတ်ကျသွားပြီဗျ။ဟာဆရာဆရာဇရဲထဲကလူတွေကဝိုင်းအော်ကြတယ်။တချို့ကဇရဲအောက်ကိုပြင်းစင်မယ်လို့လို့ကျုပ်ကအချင်းမီတားလိုက်ရတယ်။ဟေးယက်တယောက်မှအောက်မစင်းနဲ့တည်သွားလိမ့်မယ်။ဒီတော့မှကြောက်လန့်သွားပြီးကျုပ်ကိုအာဂုတကြီးနဲ့ငေးကြည့်နေကြတယ်။မဖဲဝါကြီးကကောင်းကြီးတင်းချင်းလှုပ်နေတယ်ဗျ။ပြီးတော့လက်ပြလိုက်တယ်။ငှက်လိုကောင်းကြီးကပြန်ထွက်သွားပြီးတခြားကောင်းကြီးတွေလည်းလှည့်ထွက်သွားကြပြီ။ဟောသူ့ဘာတင်းချင်းတွေကထွက်သွားပြီဗျ။တင်းချင်းကအဆက်လေရောက်ရောမဖဲဝါကြီးပျောက်သွားရောဗျ။ကျုပ်လည်းကြက်သေးသေးနေရာကနေဟေးလူတွေဓမီပါရင်ထုတ်ကြမိထုတ်မိထုတ်ဒီတော့မှဓမီတွေထုတ်ပြီးထိုးကြတာပေါ့ဗျာအလုံးမြေချင်းစီကိုပြေးကြတာပေါ့အပေါ်မှာခင့်ထားတဲ့ပြင်ချက်တွေကလည်းကြိုးပဲ့လို့ပေါ့ဗျာမြေကြီးတွေဖဲပြစ်ပြီးပြင်ချက်တွေထိုးလိုက်ကြတယ်သွားပါပြီဗျာဆရာကိုတခါရဲ့အလောင်းကြီးကမြေကြီးထဲမှာမှောက်ခုံကြီးဗျာဇက်ကြီးကလိမ့်ပြီးကျိုးနေတယ်မျက်နှာကြီးကကြောကုန်းဘက်ကိုတောင်ရောက်နေတာဗျို့ကျုပ်ကတော့အလုံးရှိမှတာဝန်ကြီးကြီးလှုပ်ပေးခဲ့တာမြင်ကြတာပဲလေဖြစ်သွားတဲ့ကိစ္စကတော့ကျုပ်လည်းဘာတတ်နိုင်မှလဲဗျာဒါပေမဲ့ဒီဖြစ်ပျက်ကိုမြင်လိုက်ရတာကကျုပ်တယောက်တည်းဗျအလုံးကတော့ဆရာကိုတခါသူ့ဘာသာမြောက်တက်သွားပြီးပြန်ပြုတ်ကျလာတာလို့ပဲထင်ကြတာပေါ့ဗျာငှက်လိုမကောင်းဆိုးဝါးကြီးကလယ်မင်းကိုလိန်ချိုးသွားတာကိုသူတို့တွေ့မှမတွေ့လိုက်ရတာဆရာကိုတခါနောက်ဆုံးချင်းမအောင်ဘူးလို့ထင်ကြီးပေးကြတာပေါ့တကယ်တော့ကိုတခါဆိုတဲ့လူကိုချင်းအောင်သွားတာဗျအောင်ပြီးမှသူ့ရဲ့တီလမလုံးမှုကြောင့်အသက်ခံလိုက်ရတာဒါကိုသိလိုက်တာကကြုံတယောက်တည်းပဲရှိတာလေအေးအခုတော့ခမရပါတီသွားပြီပေါ့ဗျာဟုတ်ကဲ့ဆရာဒါတွေရဲ့ကိုတွေ့မဖဲဝါဆိုတဲ့စာအုပ်ကလေးပြီးဆုံးပါပြီခင်ဗျာ